မှာစိတ်ဓာတ်ဒီအနိုင်နာကဝင်ကျေးဇူးရှိပါတယ်သောက်သုံးကြတဲ့စိတ်ဓာတ်မူလီအနာတင်တာလည်းမခံကြရတော့ယင်းနေကပြည်သူဆန္ဒတပြည့်လုံးဆိုကြပြည်စရာမရှိပဲဟုတ်တယ်တော့ကိုတန်းပြေဆိုကိုတန်းငွေကုန်မဲ့ရတရားမလုံးနဲ့အဘာဘူးလေးသမတာဖြစ်ရင်ပြတ်မှာပါလေဟုတ်တယ်မင်းချင်းတူပဲမဲ့လဲမင်းချင်းမတူပါဘူးတဲ့ဟုတ်တယ်ဟာအခုတော့အပြိုကြည့်တဲ့အဘာဘူးဖြစ်ဖို့တွေမျက်စိနဲ့မျက်နှာနဲ့ကြားရမှာငါကြနေမှလူတိုင်းသိနေစိတ်မကောင်းစရာပါလေဟုတ်တယ်ဟာတကဘာလုံးသိနေမှတော့မထူတော့ပါဘူးသူအကြောင်းအောင်ပြောတော့မယ်သူ့အကြောင်းပြောပြီတော့နားထောင်ပြီဗျာငါတုံးတွေငါအားတွေရဲ့တယောက်ကပြောရင်ခဏကိုပြည်သူပြည်သားတွေရဲ့ပြောတော့တသက်ကြတယ်အာနာလီသူရလာပြုံးပြောရှင်နေအာနာယူရဲ့မျက်နှာလေးတွေဘာဘူးလုပ်ပြနေသူတကိုတပြိုင်ဦးမလဲတရသားတွေကိုတော့ဆုံးမတဲ့စိတ်ကူးလေးကကောင်းပါလေဟုတ်တယ်ဟာတွေဖြုံးဖို့အာနာသိငီဒီကွယ်အာနာသိရင်အပြေးကလေးကျွမ်းရင်ရုရှားသွားပန်းပြရင်ဘုမတို့ထုံးစံဘောမတွေအာနာသိရင်အပြေးကလေးကျွမ်းရင်ဟုတ်တယ်ရောက်ပတ်လန်းကကြောင်းကြရင်ဘုမတို့ထုံးစံရုရှားစီသွားရင်ကျွန်တော်ဘာယူသွားရမလီဟုတ်တယ်ဟာဒီလိုလောက်ပါလာလီကွယ်အဘာဘူးရဲ့ရုပ်စီပွားရင်ကျွန်တော်ဘာယူသွားရမလီဒီလိုလောက်ပါလာလီကွယ်အဘာဘူးရဲ့ကချင်းကတရားစာတောက်တရုတ်ပါလာငါယူရသွားဖို့ကောင်းနေရောက်ဖို့မလိုက်တော့မယ်မအလားရဲ့တရုတ်ပဲတရားစာတောက်ဟုတ်တယ်ဒီသူကိုမြောင်းနေဆိုရုပ်ပဲတရားစာတာဒီသူကိုမြောင်းနေဆိုမိုက်တယ်ကိုတန်းဘာလေးတေတော်ဒီသူကိုမြောင်းနေဆိုကိုပြည်သူအတွက်ဘာလုံးမလေးဆိုဒီသူကိုမြောင်းနေဆိုဒီသူကျေးဇူးကိုဆက်ပြနေအမြောင်းနဲ့ထူရအမြတ်မြင်ပါပဲမိုက်တယ်ဟောမိုက်တယ်ဟောတရုတ်ကြီးကိုပါဖြုတ်သွားတာနော်ဒီလိုသချင်းမျိုးကဒါကျွန်တော်အားပေးတဲ့နော်ဟာတကယ်မိုက်တယ်ဗျာနော်